လှပမှုဟာလူတယောက်အတွက်အားသာချက်ဆိုပြီးတော့လူတွေရောယုံကြည်ကြတယ်ဒါပေမဲ့အဲ့လှပမှုဟာပဲလူတယောက်ကိုအသက်ဆုံးရှုံးသွားတဲ့အဖြစ်အောင်လုပ်နိုင်နေဆိုရင်အိန္ဒိယရဲ့ကေရလာစတိတ်မှာလွန်ခဲ့တဲ့နှစ်တရာလောက်ကထရန်နန်ဘူးစ်ရဲ့နေရာတစ်ခုရှိတယ်။ အဲ့နေရာမှာဘရင်တပါအုပ်ချုပ်တယ်။အဲ့ဘရင်ကနေရာတိုင်းကိုသူမသွားနိုင်တဲ့အတွက်မြို့နယ်တိုင်းကိုခေါင်းဆောင်တယောက်စီတေချာသတ်မှတ်ထားတယ်။အာလာပူရာဆိုတဲ့မြို့မှာသူတငယ်ချင်းတယောက်ကိုသူအုပ်ချုပ်ခိုင်းတယ်။ကဲလာတစ်ခုလုံးမှာကားစီးနိုင်တာဆိုလို့အဲ့ထရလန်ဘူရဲ့ဘရင်ရဲ့အဲ့အာလာပူရာရဲ့ခေါင်းဆောင်ရဲ့အဲ့နှစ်ယောက်ပဲရှိတယ်။အဲ့အာလာပူရာရဲ့ခေါင်းဆောင်ကဘရင်ရဲ
တချို့နေရာတွေမှာကားနဲ့သွားပိုင်ဝင်မရှိဘူးလမ်းလျှောက်ပြီးတော့ဖက်နှက်ချူပြီးသွားနေရတယ်ဇန်နေဇမြခွဲခြားပုံကအရန်ကိုအိန္ဒိယမှာစိုးွားခဲ့တယ်အဲ့ခေါင်းဆောင်ကအသက်24နှစ်မှာပဲနန်းတော်အကြီးအယူတစ်ခုစောက်ပြီးတော့အဲ့ဘယင်ဒီဘာကိုရှင်သန်လာတဲ့အရန်ကိုပတ်စံရှိလာတယ်အဲ့လိုနဲ့ပဲသူတရက်အိန္ဒိယတောင်ပိုင်းမှာရှိတဲ့တမင်နာဒူကိုခရီးသွားတယ်သွားနေရင်းနဲ့မှာသူကားခြေတဲ့တရားကိုသွားတွေ့တယ်အဲ့ဒန်ဆာကအိန္ဒိယရဲ့ culture dance ကိုကနေတဲ့တရားအဲ့ကောင်မလေးရဲ့နာမည်ကနာဂဝလီအဲ့ခေါင်းဆောင်မကအစိုးရတဲ့ဟာမိမ၃ယောက်ရှိနေခဲ့တယ်ဒါပေမဲ့အဲ့နာဂဝလီဆိုတဲ့ကောင်မလေးကိုသူပိုင်ဆိုင်ခြင်းတယ်ပိုင်ဆိုင်ခြင်းနဲ့အတွက်သူသွားပြီးတော့ချစ်ခွင့်ပန်တယ်ဒါပေမဲ့နာဂဝလီကမကြိုက်ဘူးညင်းလိုက်တဲ့အပေါ်မှာအဲ့ခေါင်းဆောင်ကသူ့အာဏာရဲ့ဘယင်းအာဏာရဲ့တုံးပြီးတော့မှအဲ့ကောင်မလေးနန်းတော်အတင်းအာဓမခေါ်လိုက်ပြီးတော့မင်္ဂလာဆောင်လိုက်တယ်။အဲ့နာဂဝလီရဲ့ချောမောလာပါမူကအဲ့ခေါင်းဆောင်လက်ထဲရောက်တော့မှပဲနာမည်တော်တော်ကြီးကြီးသွားရှာတော့တယ်။အဲ့နိုင်ငံမှာရှိတဲ့လူတိုင်းကနာဂဝလီကိုကြည့်ဖို့ဆိုပြီးတော့မိုင်းထောင်ပေါင်းများစွာခရီးတွေဖြတ်သန်းလာတယ်။တချို့ဘရင်တွေဆိုရင်သူအုပ်ချုပ်တဲ့နိုင်ငံကြီးကိုပေးမယ်။နာဂဝလီသူ့ကိုပေးပါဆိုပြီးတော့အဲ့လိုတောင်ကန့်လန့်လာတယ်လို့ပဲရှိတယ်။ဒါပေမဲ့ဒီခေါင်းဆောင်ကလုံးဝပြန်မပေးဘူး။တရက်နဲ့တရက်သူအရင်မိမ၃ယောက်ပေါ်မှာတုံးတဲ့အချိန်လေးကိုနာဂဝလီပေါ်ပေးလာတယ်နာဂဝလီကိုပို့ပြီးချစ်လာတယ်အဲ့ဒါကိုဗရင်မ၃ယောက်ကမကျေနပ်ဘူးနောက်ဆုံးအိန္ဒိယကဲလာမှာရှိတဲ့ Trailer Boat ရဲ့ဗရင်တော်မှနာဂဝလီကိုပေးတယ်ဆိုရင်အဲ့ Trailer Boat တစ်ခုလုံးသူ့ကိုပေးမယ်ဆိုတာတော့မှသူနာဂဝလီကိုပဲရွေးချယ်ခဲ့တယ်အလောက်ထိနာဂဝလီရဲ့အလှတရားအိန္ဒိယတစ်ခွေမှာနာမည်ကြီးရှာတယ်အဲ့ဒါကိုအဲ့မိဖုရား၃ယောက်ကလုံးဝမကျေနပ်ဘူးအဲ့နန်းတော်ရဲ့ဖွဲ့စည်းပုံကယောက်ျားလေးတတ်တန်မိန်းကလေးတတ်တန်ကျုံနေနေဘူးနေရာတတ်တန်အဲ့လိုမျိုးတည်တန်သုံးပိုင်းခွဲတာလေအဲ့လိုအခြေအနေမျိုးမှာအဲ့ခေါင်းဆောင်ကသူ့အမျိုးသမီးတွေနဲ့အတူတူရှောက်သွားရှောက်လာလေ့ကျင်နေဆိုရင်သူကမိန်းကလေးအဆောင်နဲ့သွားနေရတယ်အဲ့လိုမျိုးနဲ့ပဲသူကမိဖုရား၃ယောက်နဲ့ပျော်ပျော်ရွှင်ရွှင်နေခဲ့တဲ့အချိန်တွေအကုန်လုံးနာဂဝလီကိုပေးလာတဲ့အပေါ်မှာမိဖုရား၃ယောက်ကနာဂဝလီကိုတခုခုလှုပ်ချင်လာတယ်တရက်ဘယင်နဲ့နာဂဝလီနဲ့အတူတူရှိနေတဲ့အချိန်မှာအခန်းတစ်ခန်းနဲ့ဟိုအာတမဝင်ပြီးတော့အသေးသံအဲ့ဘယင်ရဲ့နာဂဝလီရဲ့အကြမ်းဖက်ပြီးတော့ရက်ဆက်ဆိုတက်လိုက်တယ်အဲ့တက်လိုက်တာကိုနာဂဝလီကိုဒီတိုင်းမတက်ပဲနဲ့သူ့ရဲ့လှပမှုတွေကိုတစင်ချင်းစီဖြက်စီးဖြက်စီးပြီးတော့နာကျင်မှုအကြီးနဲ့တက်ပလိုက်တယ်အဲ့ဒါကိုအဲ့နိုင်ငံမှာရှိတဲ့ဘယင်ဟာအဲ့မိဖုရားတွေကိုတန်ပေးတယ်ဘာလို့တက်တာလဲဆိုရင်အဲ့မိဖုရားလှပမှုကြောင့်လဲပါတယ်လို့အဲ့မိဖုရားသာတေသွားတယ်ဘယင်တေကန်ကြီးကြရင်အဲ့မိဖုရားပေါ်အမွေတွေလွှဲပေးလိုက်ပါဆိုပြီးတော့ကြံတဲ့မိဖုရား၃ယောက်ကတတ်လိုက်တဲ့အကြောင်းရင်းလည်းပါတယ်ဘာဖြစ်လို့လဲဆိုတော့နာဂဝလီကအရန်ချောမောလာပါတဲ့အပေါ်မှာသူ့ကိုအမွေအကုန်လုံးပေးမယ်ဆိုပြီးတော့နန်းတော်ထဲမှာနာမည်တွေထွက်နေတယ်အဲ့အတော့အဲ့မိဖုရား၃ယောက်ကရရဆက်ဆက်တတ်လိုက်ရခြင်းဖြစ်တယ်ကေလာရဲ့ဘယင်ဟာအဲ့တတ်လိုက်တဲ့လူတွေအကုန်လုံးကိုရာဇတန်ပေးတယ်တေတန်ပေးပြီးတော့တတ်လိုက်တယ်အဲ့နောက်ပိုင်းမှာနာဂဝလီရဲ့ဝိညာဉ်ဟာအခုတိတိမကျွတ်သေးဘူးဆိုပြီးတော့နာမည်ကြီးနေတယ်။အဲ့နန်းတော်ကလည်းအခုအချိန်ထိကေရလာမှာရှိနေသေးတယ်။အခုကျွန်တော်မိတ်ဆွေများမင်းကုန်းတချို့မေးပါမယ်။ဆိုတော့ဒီစတိုရီကိုနားထောင်နေတာဖြင့်ဘသူမှားတယ်လို့ထင်လဲ။မိဖုရားတွေကတတ်လိုက်တဲ့အတွက်မိဖုရားမှားတာလား။ဒါမှမဟုတ်ခေါ်လာတဲ့ဘယင်ရပဲမှားတာလား။ဒါမှမဟုတ်အတူတူနေမိတဲ့နာဂဝလီရပဲမှားတာလား။ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဒါဘယင်မှားတာ။ပါဆိုဘယင်တကယ်လို့ယူလာပြီးရဲ့ဆိုရင်လည်းအများတဲ့အချိန်လေးကတော့နာဂဝလီနဲ့အတူမဖြုံးသင့်ကျန်တဲ့အချိန်တွေလည်းသူ့မိဖုရားတွေကိုပေးတင်တယ်ပြီးတော့သူကမိန်းမ၄ယောက်တောင်ယူလာတဲ့အတွက်မှာသူ့မှာတာဝန်နေကြည့်တယ်နောက်တစ်ခုကအရင်တော့ဆိုရင်ဘယင်တွေကမိန်းမယူရင်ယူလို့ရတယ်ဆိုပြီးတော့အဲ့လိုစိန်နေပဲယူလိုက်တာ
Nagavaliya sehre ma paashi le dhakho ma mibe ne Achan phai biro mima shuhay re dhra Pahyin ammaa miyao zwa loke re atwa uma Nagavali sohre ataka palaayin takhaan ayaare Biro gulashi thi Nagavaliya India Kerala ma nhamme ji biro Tachori yoshin ni rao yae tha jaare Chano wa Chandramukhi sohre yoshin ji biro ma Aitheya kooska aitheya teya dhakye shi la su biro Sengwen za biro di chao research lo le da So chano di studio ti laare Era Kerala ma phite suwe me India town ma ya Tamil Yoshin daga thwa tha baare Chandramukhi sure na mene daga ma ho bao Ayyino wa daga thwa bu baare Agule daga thwa bu baare so na ka miyao shiwa baare Ay Yoshin wa ji ji ba me su chano suggestion pe baare So tru bhaiyin tinge jin na yao palu ni piyata na phite jaan male Kamali tiyao ga balao dao la tiya ne palu rao lhamu rai male su rao Me su ay gao ji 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 ba Yoshin ya dhubo tiya ya ta apie ma phe khe re story ya takhuwe me tuwa Yoshin ya ma reference yubi ra ma phe nai nai le thay ya ita waare So ro ji jian apie Yoshin ya story ya dhige amha ma ho bao Dhamme dhige amha ho chano leela ji de apo ma Chandramukhi ya zalanga Nagavali sure karaita takhuwa ni rom bhuhi la bilo shai tha jen phe te sura chano tishi laare Nao tiji naare chuyin chano suggestion le maange bao Now by ma alu chano Yoshin ni ji video alu story li lai cha video pyo vi ba me me so ni ne Yoshin ni ya story li ti ni ne so ai Yoshin ne me li chano comment ma nge ba chano ala ne patat video research lou video chano thatin bi ba ba me so ye a tin myo le chano comment ma nge bi ba now ti ni na le shi de so le pyo ga bi ba